Minglawa Shin. နောက်ထပ်16ခုနှစ်ဩဂုတ်လ4ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အားရှာတန်RFA ရဲ့ရုံမြင့်တန်ကြားအစီအစဉ်တွေကိုမြန်မာပြည်တော်စုဝါရှင်တန်ဒီစီမြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခမ်းပါပါ။RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီခွဲကနေ9:00နာရီထိတင်ဆက်သွားမှာပါ။ဒီစီစဉ်ကိုပဲနောက်တနည်းမနဲ့9:00နာရီခွဲမှာတစ်ချိန်နေ့လယ်တနင်္လာနေ့မှာတစ်ချိန်ပြန်လည်ထုတ်လွှင့်
မြန်မာနိုင်ငံမှာဆိုးရွားတဲ့အခြေအနေကိုဥတည်နေတဲ့ဆောင်ရွက်ချက်တွေကြောင့်နှစ်နိုင်ငံဆက်ဆံရေးထိခိုက်လာနိုင်တဲ့အကြောင်းအမေရိကန်နိုင်ငံသားဤဝန်ကြီးဂျွန်ကယ်ရီအနေနဲ့မြန်မာအစိုးရကိုသတိပေးပြောဆိုဖို့အမေရိကန်လွှတ်တော်အမတ်86ကတိုက်တွန်းလိုက်ပါတယ်။အမေရိကန်အောက်လွှတ်တော်ကဒီမိုကရက်တစ်ပါတီအမတ်တွေရောရီပက်ဘလစ်ကန်ပါတီအမတ်တွေပါပူးပေါင်းပြီးနိုင်ငံသားဤဝန်ကြီးဂျွ
ထောင်ချနေတာရီ2008ခုနှစ်အောက်တိုဘာလအနေနဲ့ကိစ္စတွေကိုအမေရိကန်လွှတ်တော်အမတ်တွေကထောက်ပြခဲ့ကြတာဖြစ်ပါတယ်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီဟာနေပြည်တော်မှာဩဂုတ်လ10ရက်နေ့ကျင်းပမယ့်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုတက်ရောက်မှာဖြစ်တယ်လို့ခီးစဉ်အတွင်းမြန်မာအစိုးရခေါင်းဆောင်တွေနဲ့လည်းတွေ့ဆုံဆွေးနွေးမှာဖြစ်တဲ့အတွက်အောက်လွှတ်တော်အမတ်တွေကအခုလို
ရေးထိုးထားပါတယ်ရှင်2008ဖွဲ့စည်းပုံခြေခံဥပဒေပုံမှန်436ပြင်ဆင်ရေးအတွက်ကောက်ခံရရှိထားတဲ့လက်မှတ်တွေနဲ့ပတ်သက်ပြီး NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့အစည်းတို့ပူးတွဲသတင်းစာရှင်းလင်းပွဲကျင်းပမယ်လို့သိရပါတယ်ပုံမှန်436ပြင်ဆင်ရေးဆန္ဒခံယူပွဲရလဒ်တွေနဲ့ပတ်သက်လို့ပြည်သူလူထုကိုရှင်းလင်းပြောကြားမယ့်ကိစ္စနဲ့ပတ်သက်ပြီးNLD ဘဟုအလုံးမှုဆောင်ကော်မတီအစည်းအဝေးကိုဗဟန်းမြို့နယ်ကပါတီရုံးချုပ်မှာဒီနေ့ပြုလုပ်ခဲ့တာပါဒီအစည်းအဝေးကိုပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်လည်းတက်ရောက်ခဲ့ပါတယ်မနက်ဖြန်မှာ NLD နဲ့88မျိုးဆက်အဖွဲ့ခေါင်းဆောင်တွေပူးပေါင်းကော်မတီအစည်းအဝေးပြုလုပ်မယ်လို့ NLD ဘဟုအလုံးမှုဆောင်ကော်မတီဝင်ဦးမြန်ဝင်းကပြောပါတယ်အခြေခံဥပဒေပုံမှန်436ပြင်ဆင်ရေးအတွက်ပြည်သူလူထုလက်မှတ်တွေကိုပြီးခဲ့တဲ့မေလ29ရက်ကနေဇူလိုင်လ19ရက်နေ့အထိနိုင်ငံတော်မှာကောက်ခံခဲ့တာဖြစ်ပြီးလက်မှတ်ပေါင်း5သန်းနီးပါးရရှိခဲ့တယ်လို့ NLD ပါတီကထုတ်ပြန်ကြေညာထားပါတယ်ရှင်။ပဲခူးတိုင်းပြည်မျိုးကနိုင်ငံရေးကျင်းသာဟောင်းတွေအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဒေသခံစုစုပေါင်း100ကျော်ဟာ PR ခေါ်အချိုးကျကိုစားပြုရွေးကောက်ပွဲစနစ်ကိုဒီနေ့ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။အချိုးကျကိုစားပြုစနစ်ကျင့်သုံးမယ်ဆိုရင်အရေးအချင်းမပြည့်မီတဲ့လွှတ်တော်ကိုယ်စားလှယ်တွေလွှတ်တော်တွေကိုရောက်လာပြီးတိုင်းပြည်နစ်နာနိုင်တဲ့အတွက်အခုလိုဆန္ဒပြရတာလို့ဆန္ဒပြသူတွေကပြောပါတယ်။ဒီနေ့ဆန္ဒပြပွဲမှာပြည်သူ့ထောက်ကူပြုခွင့်ရဲ့ပြည်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်ခိုင်နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့လူမောင်တစ်ဒီမိုကရက်တစ်ပါတီပြည်သူ့အကျိုးဆောင်ခွင့်ရဲ့ပြည်မျိုးကလူငယ်အဖွဲ့တွေပူးပေါင်းပါဝင်ခဲ့ကြပါတယ်ရှင် PR ခေါ်အချိုးကျကိုစားပြုစနစ်ကိုကန့်ကွက်တဲ့လူလူဟော်ပြောပွဲကိုရန်ကုန်ဗဟန်းမြို့နယ်ဘိုးစိန်မှန်ကွဲမှာဩဂုတ်လ3ရက်နေ့ကပြုလုပ်ခဲ့ပါတယ် RFA သတင်းတောက်မတ်ဆန်းမော်အောင်ကတင်ပြထားပါတယ်ရှင်မြန်မာနိုင်ငံရဲ့လာမယ့်ရွေးကောက်ပွဲတွေမှာ PR လို့ခေါ်တဲ့အချိုးကျကိုစားပြုစနစ်ကျင့်သုံးရေးအတွက်လွှတ်တော်တွေကပြင်ဆင်နေတဲ့အတွက်ဒီမိုကရေစီလှုပ်ရှားသူတွေကစန့်ကျင်တဲ့ဟောပြောပွဲကိုကျင်းပခဲ့တာဖြစ်ပါတယ်။ PR စနစ်ကိုနိုင်ငံရေးပါတီနဲ့တဲ့နိုင်ငံတွေမှသာကျင့်သုံးပြီးမြန်မာနိုင်ငံမှာ PR စနစ်ကိုကျင့်သုံးမယ်ဆိုရင်ဥပဒေကြောင်းအရသိရှိရမယ့်အချက်တွေနဲ့ပြည်သူတွေရဲ့ရွေးချယ်မှုနဲ့သာကျင့်သုံးဖို့လိုအပ်တယ်လို့ဥက္ကဋ္ဌကပြောကြားသွားခဲ့ပါတယ်။ PR စနစ်ကိုဖွားမယ်မသွားဘူးဆိုတာဘသူဆုံးဖြတ်ရမယ်ဆိုရင်ပြည်သူလူထုဆုံးဖြတ်ရမယ်ရွေးကောက်ပွဲစနစ်ဆိုတာဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပါတယ်နိုင်ငံတော်အာဏာကိုပိုင်နာပြည်သူတွေပါဟုတ်ရလားအဲ့ဒီပြည်သူရွေးတဲ့လူကနာအဲ့ဒီနိုင်ငံတော်အာဏာကိုခံယူပြီးတော့တိုင်းပြည်ကိုအုပ်ချုပ်ရမယ်အဲ့ဒီတိုင်းပြည်ကိုအုပ်ချုပ်မင်းလုံးပဲပုဂ္ဂိုလ်များကိုရွေးကောက်တင်မြောက်တဲ့နေရာမှာနိုင်ငံတော်ရဲ့အာဏာပိုင်ဖြစ်တဲ့ပြည်သူတွေသာဘယ်စနစ်မျိုးနဲ့ရွေးမယ်ဆိုတာကိုပြတ်ထန်းတယ်ပါလေဖြစ်လာမဲ့ပြဿနာကပထမတစ်ချက်မဲဆန္ဒနယ်ပေါင်း330မှာနေရာအပြည့်ဝပြိုင်တယ်အခုလက်ရှိချိန်မှာတကယ်တမ်းပြိုင်နိုင်တဲ့နေရာအပြည့်ဝပြိုင်နိုင်တဲ့ပါတီဟာအများဆုံးရှိရင်3ပါတီဒါပေမဲ့ PR သာအတီးပြုလိုက်ရဲ့2015မှာ
Nea, a key with the Ibe party, Sanga party, and Nedo. Oh, you know, any of you, Messanda, Nemi, Daimale, Yunema needed, Emadan, Sayer, and Yellow Matia Sari, Iduriga, Mary, where Jabu to the Pesa. A young way, I do love it. A young way, General Panu, and the Yahoo. Do what do you, young people, young people? Do you, someone you, Yawasha? Do below where you, do to another, to Yawale. That will let General Tassi Nice one, D. Chama Machine. Nangan Gama, Chindone, Pia Sanitary Jango, Queja Timimbo Loa Talo, Pia Sanico, Chindone Nangarima, Lodogo, Yongjimu Gimela, Jangule, Saisaya, Tenin Uga, Pio Javare. Kunetino, အခြေခံဥပဒေပြင်ဆင်ရေးအတွက်မကြိုးပမ်းမဲ့လွှတ်တော်မှာပြည်အားစနစ်ကျင့်သုံးဖို့ဆွေးနွေးနေတာတွေကိုကံကွက်ဆန္ဒပြပွဲတွေကိုဒီမိုကရေစီအရေးလှုပ်ရှားနေတဲ့အဖွဲ့တွေကရန်ကုန်မြို့မှာပြုလုပ်သွားဖို့ပြင်ဆင်နေတယ်လို့သိရပါတယ်ရှင်။အရဖက်ဒရင်းတော်မတ်ဆန်းမောင်တင်ဆက်ပြီးသွားတာပါရှင်။အစိုးရညဉ့်ဉေးရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုတိယဥက္ကဋ္ဌဝန်ကြီးဦးအောင်မင
ပြည်ထောင်စုအနေနဲ့ပတ်သက်လို့ရှင်းလင်းပြောကြားခဲ့ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့တနင်္ဂနွေနေ့ပြည့်ခတ်ရက်စဲရီညနေရီအဖွဲ့ ဒီနေ့တွေ့ဆုံပွဲကိုကချင်ပြည်နယ်ခြေဆိုင်တိုင်းနာပါတီရဲ့အပါအဝင်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီမြို့သားဒီမိုကရေစီအဖွဲ့ချုပ်တိုင်းနာစီလုံးညီညွတ်ရေးပါတီစတဲ့နိုင်ငံရေးပါတီ၁၀ခုကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်။ဝန်ကြီးဦးအောင်မင်းရဲ့အဖွဲ့ဟာမနေ့ကNCCTခေါင်းဆောင်တွေနဲ့မြစ်ကြီးနားမြို့မှာလွတ်တဘောတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒီဆွေး
ဒီနေ့မွန်တဲနေချာနဲ့ထုတ်ဝေသူအယ်ဒီတာနဲ့သတင်းထောက်စုစုပေါင်း6ဦးရန်ကုန်တိုင်းမပေးရမ်းမြို့နယ်တရားရုံးမှာဒီကနေ့ရုံးထုတ်စစ်ဆေးခဲ့ပါတယ်။RFA သတင်းထောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။မွန်တဲနေချာနယ်ကထုတ်ဝေသူအယ်ဒီတာနဲ့သတင်းထောက်တွေကိုပပေးရမ်းမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပြီးအမှုဆောင်အယ်ဒီတာကိုရဲမင်းအောင်ကိုခိုင်လုံတဲ့တပ်တွေမလု
ကိုမင်းဝတ္တန်တို့ကိုအရင်ကဆွဲဆိုခဲ့တဲ့ရေးပေါ်စီမံမှုအဲ့ဥပဒေပုံမှန်9ခါကြီးနဲ့9ညရောကနေနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်900ခါခွေးကိုပြောင်းလဲဆွဲဆိုခဲ့တယ်လို့သူတို့ရဲ့ရှင်းနေကပြောပါတယ်တရားစွဲဆိုဖို့တတိကံကြီးမလုံလောက်ရင်ဘာလုပ်လဲကြပါဘူးလျှော့ပေးတာပါအခုကတော့ကျန်တဲ့လူတွေရောငါးခါခွေးမြင်းဆောင်30လေးပုံပေါင်းကြံပြီပုံပေါင်းကြံပြီ30လေးကတော့ပုံပေါင
ပါလေပဲအခြေခံပဲလို့ယုံကြည်ပါလေအဲ့တော့တမနာကြီးကဟိုဒီကနေ့နာဘုံရှိအောင်ပုံညီမယ်ဆိုတော့အတီးပွင့်ကိုအောက်ခြေအကောင်တွေပေါ်ပြီးတော့ဆောင်ရွက်တာကြောင့်လည်းပြောင်းသွားတာပါနှမွေတော့တော်တော်လေးပြင်းပါတယ်အခုလိုပုံမှန်တွေပြောင်းလဲဆွဲဆိုလိုက်တာဟာပြီးခဲ့တဲ့ဩဂုတ်လတရနေ့ကနိုင်ငံတော်တမနာဦးသိန်းစိန်နဲ့မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီတို့တွေ့ဆုံမှုကြောင့်ဖြစ်တယ်လို
ก็ได้ป่าเช่นบ้างครับเนาะเราเลยแต่ว่าอีหลาสันนิษฐานเก่าสี่ยายเนี่ยตุยเดียกมาตุยเจ้าแก่เทศกาลีอ่ะแล้วเสียผู้ต้องจับเงินตุยเดียกมาคือที่เจ้าแก่เทศกาลไทยอยู่ลงทัวร์เลยดูเลยอันเดียร์ยิ่งซาเลยนี่เนาะแล้วเราสันนิษฐานนี่เพื่อที่อยู่เลยว่าจะโอ้โหตุยโอเคอะไรแต่ว่าเราเดียวนี่เนี่ยแน่ๆหรอกถ้าสมมาไล่เงี้ยสุดจะถูกมือบอกเนาะน้องที่ลุงไม่พี่เนี่ยไม่รู้ สิ่งที่เราไล่หน้าว่าสุดจะถูกมือบอกแล้วมีเรื่องอะไรอันนี้ว่าผมมาเจอเลยตัวเนี่ยเลยอันนี้เนี่ยตัวเราเลี้ยงคนตายอารมณ์ตัวเลี้ยงคนตายมีเดียตะคุณลุงตัวเลี้ยงคนตายว่าเราคนตายเลยบอกว่ามีบัตรเดียวนี่คือว่ามุ่งเฉพาะตัวเดียวว่าคนตายเนาะแต่ไหนเนาะอากงลุงเชื่อไปได้ผู้กองหน้าบ่เนาะว่าเลยเราไม่เนื้องานว่าสิ่งนั้นเนื้องานว่าที่มาพิบัติว่าไอ้ตัวเว้ยตัดเดียวนี่เนี่ยดีดีเลยดีดีเลยมาเลยสุดท้องจ้าว่า
ဇူလိုင်လ9ရက်နေ့တော့မွန်းတက်နေကြနေမှာဒီမိုကရေစီစင်ဆက်မပြတ်လှုပ်ရှားမှုအဖွဲ့ MDCF ကတောင်ဆန်းစုကြည်နဲ့တိုင်းရင်းသားဒီမိုကရေစီအင်အားစုတွေကိုကြားပြန့်ဆိုရတင်မြှောက်ဆိုတဲ့သတင်းဖော်ပြမှုကြောင့်အခုလိုရေးယူခံခဲ့ရတာပါဒီမိုကရေစီစင်ဆက်မပြတ်လှုပ်ရှားမှုအဖွဲ့ MDCF ကကိုနောင်နောင်ကိုလည်းအလားတူပုံမှန်တွေနဲ့ပပေးတမ်းမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်
မကွေးတိုင်းမင်းလာမြို့နယ်မှာရေနံတူဖော်နေကြတဲ့လူသမားတွေရဲ့အခက်အခဲကိုကုညီဖြေရှင်းပေးနိုင်မှုအတွက်ရေနံမော်လှုပ်သားများတက်မကဖွဲ့စည်းထားတဲ့လူတွေရပါတယ်။ RFA သတင်းတောက်ကိုစောတူးကတင်ပြထားပါတယ်ရှင်။မကွေးတိုင်းမင်းလာမြို့နယ်တွင်ကတကိုင်းရေနံမော်လူသားတွေဟာမော်ရင်းလှုပ်သားများတက်မကယာယီကိုဖွဲ့စည်းထားတယ်လို့ပြောပါတယ်။အခုကျွန်တော်တို့ရေနံမြေမှာရေနံမော်မှာပေါ့ ပြန်မလာချင်းနေတယ်ပုံမှာတန်းနိုင်ဆုံးကိုရေနံလုံသမားချင်းချင်းနားလည်မှုကြိုးရှိသွားတယ်အကျိုးတူပူပေါင်းဆောင်ရွက်နိုင်မှုရေနံမြေလုံသမားများမော်ရေနံမြေလုံသမားများတတ်မှတ်ကားဆိုပြီးတော့ဖွဲ့ထားတယ်အဲ့ဒီဖွဲ့မှာကျွန်တော်ဥပဒေတရားပါဒီမော်လုံသားတွေရဲ့အကျိုးတွေကတော့ကျွန်တော်တို့လူမျိုးလမ်းကြောင်းအရင်ဆုံးဖွင့်ပြီးတော့မှစီဝါရေးလမ်းကြောင်းကိုပံ့ပိုးပေးတယ်အဲ့ဒီလူမျိုးပဲအရင်ဆုံးစီ
ไม่ยาวเลยแค่แค่เรื่องเนี่ยยินสั่งพี่ยินใจยาวเลยจะน่าเสียเลยเสียเลยสุดละกูรู้บ่หนาลูกตั้งมากระโดดเนี่ยสีโบกระโดดเนี่ยแต่ก็เสียพี่ท่านเนี่ยสุดละซาเลยสิเฮียร่าเลยอ่ะแต่ยังอดทนมาต้องได้ละมีดาวดูซาละเล็งอ่ะคนเดียวสุดละไม่เสียมีเป็นดูเลยยินอะไรลูกตาเนี่ยก็รอตัวลูกบ่ยี่ใบยาใบมาเลยก็เวียเลย พี่เองแต่ก็ดูแลฮาเลยเวียนหนึ่งเดียวอะไรแต่ก็ทัดฮาเลยยาร้านเนี่ยจ้ารอทุลุบบอกยาลูกชาเด็กตอนนั้นเลยตามมาแล้วทุลุบบอกลงนี่จ้ารับบอกยาสีอะไรยินนันวิโก้กงนี่มาอย่างเช่าอย่างว่าเลยเป็นนี่ลูกตาเรนเนี่ยยินนันวิโก้ยูรุยจ้ามาเซมิบีอะไรสีอะไรเป็นมวยจีเอ็นอันเนี่ยพี่นี่ลาเรลูกเปล่าเลยจัดนาฬิกาตอนนั้นเนี่ยเนี่ยจริงลูกชิบะตอนนี้กู ในเสตารีแต่ยิ่งมาหนาเรียนยากชีวะลูเลสรู้เชี่ยมาเดียพาร์ทีทำเสตารีเลยยากชีเจเยสการในยาวลูไล่ทุกทารีลูเลสชีเจนับว่าดีอะไรไม่รู้มาเดียเซนในยิ่งมาบ่าวเจเดมาเดียเซนในเวรอปีดูดีอะไรมาเจนนั่นเด็ดด้วยปีกูน่ะอะไรก็มีเนี่ยแต่จะข้ามยาอะไรบ้างเนี่ยจะต้นอะไรยากชีวะมีอะไรมีอะไรก็ยิ่งมาเรียนมาแล้วลูกเองยาเลยดูดีมีอะไรชีวะกูตัวยาบาร์เลยแต่ในบ้านทุกคนจะอะไรชีดูดูยิ่งยิ่งยิ่งนั่นลูกเองดูดีเลยชีวะ
ဥပဒေနဲ့အညီဖွဲ့စည်းသွားမယ်လို့သိရပါတယ်ခင်ဗျာ RF သတင်းတော်ကိုစောတူးတင်ပြပေးသွားတာပါရှင်မန္တလေးတိုင်းစင်ကူးမြို့နယ်ကံတောင်ကြီးရွာကရွှေတင်းထဲမှာပိတ်မိနေတဲ့ရွှေတူးလူသမားတရားကျော်ဟာဇလိုင်လ31ရက်နေ့မှာတွင်းထဲကနေထွက်ခွင့်ရခဲ့ပြီလို့သိရပါတယ်ကံတောင်ကြီးရွာကရွှေတင်းတွေကိုတရားမဝင်လုပ်ငန်းဆိုပြီးပြီးခဲ့တဲ့ဇလိုင်လ28ရက်နေ့မှာပြင်ဦးလွင်ခရိုင်ရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးတဲ့အတွက်လူသမားတွေအပေါ်မတက်ရဲကြပဲရွှေတွင်းထဲမှာပိတ်မိနေကြတာပါအဲ့ဒီရွှေတွင်းကိုလွန်ခဲ့တဲ့9နှစ်လောက်ကလေးကတပ်တူရင်းဝန်ကြီးဌာနရဲ့တရားဝင်ခွင့်ပြုချက်မရဘဲလုကန်ခဲ့တာလို့ဆိုပါတယ်လောလောဆယ်ရွှေတွင်းပိုင်ရှင်မတ်ခိုင်ဆိုသူထွက်ပြေးတိမ်းရှောင်နေပြီးသူ့ကိုတရားမဝင်တပ်တူတူဖော်ရေးဥပဒေပုံမှာ30ခါခွေအရာတပ်တူရင်းဝန်ကြီးဌာနကအမှုဖွင့်ထားတယ်လို့သိရပါတယ်ပိတ်မိနေတဲ့ရွှေတွင်းထဲကနေလွတ်မြောက်လာကြတဲ့လူသမားတွေကိုပြင်ဦးလွင်ခရိုင်ရဲတပ်ဖွဲ့ကအေးအေးယူမှာမဟုတ်ဘူးလို့လည်းသိရပါတယ်ရှင်မြန်မာနိုင်ငံမှာဆက်သွယ်ရေးလုပ်ငန်းလုပ်ကံခွင့်ရရှိထားတဲ့ကာတာနိုင်ငံအခြေစိုက် Ooredoo ကုမ္ပဏီဟာလာမယ့်ဩဂုတ်လ15ရက်နေ့မှာရန်ကုန်နေပြည်တော်မန္တလေးစတဲ့မြို့ကြီးတွေအပြင်မကွေးတိုင်းစကိုင်းတိုင်းအေရီတိုင်းပဲခူးတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်ကမြို့ပေါင်း68မြို့အထိဝန်ဆောင်မှုတိုးချဲ့သွားမယ်လို့သိရပါတယ် Ooredoo ကုမ္ပဏီဟာမကြခင်ရပိုင်းက7500တန်းတယ်လီဖုန်းဆင်းကတ်တွေကိုစတင်ရောင်းချခဲ့တာပါ။သုံးဆွဲသူတွေအနေနဲ့အင်တာနက်မြန်ဆန်ပြီးအသံကြည်လင်ပြသမှုရှိရမယ်လို့ကုမ္ပဏီကကြေညာထားပါတယ်။တနင်္ဂနွေလုံးမှာ Ooredoo SIM card ရောင်းချနေတဲ့လက်ခွဲဆိုင်ပေါင်း6500လောက်ရှိတယ်လို့သိရပါတယ်။ဒီနှစ်ကုန်မှာမြန်မာနိုင်ငံလူဦးရေတန်း60ရဲက25တန်းအထိဖုန်းဝန်ဆောင်မှုရောက်ရှိမှာဖြစ်ပြီး9နှစ်အတွင်းတနင်္ဂနွေလုံးရဲ့69%အထိဖုန်းဝန်ဆောင်မှုရရှိမယ်လို့ဆိုပါတယ်။
The chain name may be Ooredoo company. Yeah, one Samu Rigo. Tom a few chabo. So all ni rigo le Facebook internet lumu kunye pawin. Ni yat chuma dreamy ni abari. Ooredoo ne do. Ni maninga masatwa yi lunga lukan gwen yagere. Now we nanga chi site telly no gom ni gale. La me satin malama. Internet ne phone satwa yi one Samu satin no mapchibi. Nane dream Louis Susuga ye goes a yaga no sibo. Telephone kunye yashi melu chinya tabare. Larue. Ni masatwa yi lunga MPT gale. Japan company ရဲ့ အကူအညီ နဲ့ ဆက်သွယ်ရေး ကွန်ရက် မြန်ဆန် ကောင်းမွန်ဖို့ ကြိုးစားနေတယ် လို့ လည်း သိရပါတယ်ရှင် ဒီ ည အတွက် သတင်း ကဏ္ဍ ကို ဒီ ည နဲ့ ရနာဝင် ပြုပါရှင် RFA ကို ကြည့်ရှု အားပေး ကြတဲ့ အတွက် ကျေးဇူး တင် ပါတယ် ကြာခဲ့ မိနစ် ပိုင်း အတွင်း မှာ ပဲ သတင်း ဆောင်မတွေ ကို ဆက်လက် တင် ဆက်မှာ ပါ ကျမတို့ RFA ရုပ်မြင် သံကြား အစီအစဉ် တွေ ကို မြန်မာ စံတော် ညီ ည 8 နာရီ ခွဲ က နေ 9 နာရီ အထိ ည စဉ် ထုတ် လွှင့် နေ ပါတယ် မိဘန် အကြံ ပေးချက် တွေ ကို လည်း ဖိတ် ခေါ် ပါတယ်ရှင် RFA ရုပ်မြင်သံကြား အစီအစဉ်တွေကို ဆက်ပြီး ကြည့်ရှု နေရတာ ပါ အခု အစီအစဉ် ဒုတိယ ပိုင်း မှာ သတင်း ပေးပို့ချက် တွေ သတင်း ဆောင်မတွေ ကို ဆက်တိုက် ထွန်းလွှင့် ပေးမှာ ပါ အစိုးရညဉ့်ညက်ရေးဖော်ဆောင်ရေးလုပ်ငန်းကော်မတီနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေစုစည်းထားတဲ့တနင်္ဂနွေအပြစ်ခတ်ရက်စရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCT တို့ကချင်ပြည်နယ်မြို့ကြီးနားမြို့ကပြည်နယ်အစိုးရအဖွဲ့ရုံမှာမနေ့ကအလွတ်သဘောတွေ့ဆုံခဲ့ပါတယ် RFA သတင်းတောက်ကိုကျော်မျိုးမင်းကတင်ပြထားပါတယ်ရှင် တမန်ရုံးဝန်ကြီးဦးအောင်မင်းကောင်းဆောင်နဲ့ပြည်တော်စုအဆင့်အစိုးရကိုယ်စားလှယ်တွေနဲ့ဦးနိုင်ဟန်သာဦးဆောင်တဲ့ NCCT အဖွဲ့ဝင်တိုင်းဒေသကိုယ်စားလှယ်တွေဟာမနေ့ကမြို့ကြီးနားမြို့ပြည်နယ်အစိုးရအဖွဲ့ရုံမှာ ဖက်ဒရယ်စနစ်နဲ့တပ်ဖွဲ့စည်းရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်ပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကလိုင်စာမြို့မှာပြုလုပ်ခဲ့တဲ့တိုင်းဒေသလက်နက်ကန်ခေါင်းဆောင်တွေရဲ့တတိယအကြိမ်မြောက်အစည်းအဝေးကအပြန်မြို့ကြီးနားမြို့မှာအစိုးရနဲ့ မနေ့ကအလွတ်တဘောတွေ့ဆုံဆွေးနွေးမှုကအားရကျင်းတာကြောင်းနဲ့တပီလုံးအပြစ်ရလက်မှတ်ရေးထိုးနိုင်မှုနိစ္စလာပြီလို့လဲတိုင်းနာတွေဘက်ကပြောပါတယ်ဒါဆိုကျွန်တော်တို့လက်မှတ်ရေးထိုးနိုင်လက်မှတ်ရေးထိုးနိုင်ဖို့အတွက်သွားနေတာပဲလိုင်စာမှာချင်းပတ်တဲ့အရှိဝဲကလည်းလက်မှတ်ရေးထိုးနိုင်ဖို့အတွက်တပီလုံးအပြစ်ခတ်ရသဘောတူညက်စာရုပ်ပုံမှမူတည်ပြီးဆွေးနွေးတာဖြစ်တယ်ဒီတော့ဒီအပေ
ျော်လင့်ချက်တွေကျွန်တော်တို့ဘိုင်းကလည်းကျွန်တော်တို့သဘောထားတယ်ကျွန်တော်မျော်လင့်ချက်တွေဆွေးနွေးကြတော့ကောင်းပါတယ်။နှစ်ဖက်ဆွေးနွေးပွဲတွေမှာအခြေလဲဆွေးနွေးနေရဆဲဖြစ်တဲ့ဖက်ဒရယ်ဝါဟာရအတုံးလုံးတွေအပါအဝင်တပိုင်းဆိုင်ရာနဲ့တခြားအရေးကြီးတဲ့ကိစ္စတွေကိုတော့အပြည့်အလက်မှတ်ရေးထိုးပြီးနိုင်ငံရေးဆွေးနွေးပွဲရောက်မှအသေးစိတ်ဆွေးနွေးကြမယ်လို့သိရပါတယ်။လက်မှတ်ရေးထိုးပြီးရပ်ပေါင်း60အတွင်းနိုင်ငံရေးဆွေးနွေးပွဲမူပေါင်းနဲ့ရပ်ပေါင်း90အတွင်းနိုင်ငံရေးဆွေးနွေးပွဲတွေစတင်လှုပ်ဆောင်ဖို့အတွက်နှစ်ဖက်လုံးကသဘောတူထားတယ်လို့သိရပါတယ်။ကျွန်တော်အမြင်ပေါ့နော်အခုဆွေးနွေးတာတွေကိုနားထောင်ရတာတော့ 95% လောက်ကတော့ချောင်းမွေ့နေတယ်လို့ကျွန်တော်အနေနဲ့တွေ့ရတယ်။အဲကျန်တဲ့ 5% ကလည်းဆက်ပြီးကျွန်တော်တို့ကဆွေးနွေးရရှိတဲ့အတွက်အခုလာမဲ့ဒီ15ရက်ပဲလို့လို့18ရက်ပဲလို့လို့လုံးမဲ့ဒီ NCCT နဲ့ပြောင်းပြီးရေပေါ်ဆိုင်လုပ်ငန်းကုန်ပြီးဆွေးနွေးရတော့တော်တော်များများလူလူအများမျှော်လင့်တယ်လို့တော်တော်များများ positive ဖလာမယ်လို့ကျွန်တော်တို့ယူကြည့်ပါတယ်။လက်မှတ်ထိုးတာကတော့ဒီနောက်ဆုံးဒီ final draft ခုထွက်လာပြီးရင်တော့ဖိတ်ကြားဖို့လက်မှတ်ထိုးကိုပြင်ဆင်တော့အနည်းဆုံး၃ဘတ်လောက်လိုပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ကလက်မှတ်ရေးထိုးနိုင်တဲ့အဆင့်ရောက်ဖို့အရင်သွားရပါလိမ့်မယ်။အဲ့တော့အခုလာမယ့်တွစ်ဆုံဝဲဟာလက်မှတ်ရေးထိုးနိုင်ဖို့ final draft လည်းဖြစ်နိုင်တယ်။ဒါမှမဟုတ် second draft လည်းဖြစ်နိုင်တယ်။ကျွန်တော်အနေနဲ့တော့တော်တော်များများ95ရာခိုင်နှုန်းလောက်ကတော့အခုအဆင့်ကြီးချုံးဝင်နေတယ်လို့ကျွန်တော်ပြောလို့ရတယ်။မနေ့ကအလို့တော်တွစ်ဆုံမှုမှာအစွမ်းနဲ့ NCCT ကိုယ်စားလှယ်တွေဟာတပတ်3ဦးစီနဲ့တနားရီကြာတကပိအစည်းအဝေးပြုလုပ်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာဖက်ဒရယ်နဲ့တပ်ဖွဲ့စည်းမှုစတဲ့အရေးကြီးတဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့ပြီးတုတ်တက်အောင်မြင်တဲ့ဆွေးနွေးပွဲတရားဖြစ်တယ်လို့ဦးနိုင်ဟန်တာကပြောပါတယ်။ဖက်ဒရယ်ကိစ္စတွေပေါ်မှာမြင်မတူညီတာတွေတပ်ဖွဲ့စည်းရေးမှာမြင်မတူညီတာတွေဘာကြောင့်ဟိုဘက်ကဘလို့မြင်ဒီဘက်ကဘလို့မြင်လဲစသဖြင့်ပေါ့နော်။နောက်ဒီဥမာလေး
ဘရီနန်ကြီးဆိုတဲ့ဘောဟာရတွေကစပေါ့ဗျာဒါလည်းတစ်ဖက်ကဘလို့မြင်တယ်တစ်ဖက်ကဘလို့မြင်တယ်ဆက်တိပြန်ပေါ့လေဒါတွေပါတိုးတက်လာတယ်ဗျာဒါပေမဲ့ဘလောက်လဲတော့ဟိုအပြတ်တော့မပြောနိုင်ဘူးဒီဘီလုံးအပြစ်ရလက်မှာရထုံးနိုင်ဖို့အချွတ်မှုကြမ်းတစ်ဆောင်ရရှိရေးအတွက်ဆွေးနွေးပွဲဟိုတော့အစိုးရဘက်ကအခုလက်ဆန်ကားရင်းတွေကိုဆိုပြထားပြီးတိုင်းနာတွေဘက်ကဒီလက်ဆက်ရှင်းတွေ
ရောက်ခဲ့ပါတယ်ခင်ဗျာ RF သတင်းတော်ကိုကြောင့်မျိုးမြင်တင်ပြပေးခဲ့တာပါရှင်ရှမ်းပြည်တောင်ပိုင်းရက်ဆောက်မြို့နယ်မှာကြေးရွာအုပ်ချုပ်ရေးအဖွဲ့ရဲ့မြေယာစီမံခန့်ခွဲမှုကိုမကျေနပ်တဲ့အတွက်ဒေသခံတွေဆန္ဒပြခဲ့ကြပါတယ် RF ဖွဲ့တော်ကိုခမောင်းစိုးမင်းကတင်ပြထားပါတယ်ရှငရက်ဆောက်မြို့နယ်အတွင်းရှိရန်တွင်း၅ကြောင်ကြေးရွာအုပ်စုအုပ်ချုပ်ရေးအဖွဲ့ဟာစိုက်ပျိုးမြေယာတွေအပေါ်စီမံခန့်ခွဲမှုမှာအကြမ်းလိုက်စားမှုတွေရှိတယ်လို့ဒေသခံတွေကယူဆပြီးမနေ့ကဆန္ဒပြကြတာဖြစ်ပါတယ်ပင်းဖြစ်ကြေးရွာမှာလုပ်တဲ့အဲ့ဒီဆန္ဒပြပွဲမှာပင်ဖြစ်ယရနာပုံဆက်တီညောင်သုံးမင်ပန်းအုံဖီခန်းဘိုကုန်းစားတဲ့ကြီးဝါတွေကဒေသခံရှမ်းတနုနဲ့ပအိုးတောင်သူတွေပါဝင်ကြပါတယ်နိုင်ငံတော်သမ္မတဦးသိန်းဆိုင်ကနေပြီးတော့မှလူထုကပြည်သူလူထုကမန္တန်ပြုတ်၍တန်ရှင်းသောအစိုးရကောင်းမွန်သောအုပ်ချုပ်ရေးဆိုပြီးတော့မှလူထုကိုဘ ਹੁ ပြုရမယ်လူထုမန္တန်ပြုရမယ်လို့ပြောထားတယ်အဲ့တော့သူတို့ကလူထုမန္တန်ကိုဗဇက်နဲ့သာပြုပြီးတော့မှတန်ရှင်းသောအစိုးရဒီနေ့ချိန်မှာဖြစ်သေးဘူးကောင်းမွန်သောအုပ်ချုပ်ရေးမဖြစ်သူအချင်းပြချစားတယ်များနေတယ်များနေအမှန်တရားကိုရရှိလို့လုံရှင်ဖြစ်ပါတယ်ဒေသခံတွေဟာသူတို့အတွက်ချပီးတဲ့စိုက်ပျိုးစရိတ်ချင်းငွေတွေကိုလည်းနှစ်စဉ်နှစ်တိုင်းမှန်မှန်ကန်ကန်မရရှိတဲ့အပေါ်မှာကြေနပ်မှုမရှိကြပါဘူးအဓိကကကြေးရွာအုပ်ချုပ်ရေးလက်ရှိကြေးရွာအုပ်ချုပ်ရေးဘုကစိုက်ပျိုးစရိတ်ချင်းငွေတွေထဲမှာတောင်သူလယ်သမားတွေစီကအချိန်မောင်းများစွာဖြတ်တောက်ပြီးတော့စီရင်စရာချပြခြင်းမရှိဘဲနဲ့သူတုံးဆွဲထားတဲ့ကိစ္စတွေအတွက်မကြေနပ်လို့ဆန္ဒပြတယ်တစ်ချက်ရန်တွင်းငါးကြောင်ကြေးရွာအုပ်စုတွင်မှရှိတဲ့ကြေးရွာအလုံးစိုက်ပျိုးရေးနဲ့သုံးစွဲရည်အဖြစ်အားကိုးရတဲ့ရေကန်ကိုကြေးရွာအုပ်ချုပ်ရေးအဖွဲ့ကတပိုင်းတစဖောက်ထုတ်ပြီးမြေခွက်ဖော်ထုတ်ရယူနေတာကိုလည်းဒေသခံတွေကစန့်ကျင်ကြပါတယ်ညရဒီကြရင်ကျမတို့ဒီရေကန်ကရေမရှိဘူးဆိုရင်ရေကဒီရေချောင်းလေးမှာရေမစစ်စင်းခဲ့ဘူးဆိုရင်ကျမတို့ရေကရေရမရှိပါဘူးအခုကြတော့အဲ့ဒီစရိတ်ကံတွေကကျမတို့ဒီစတာမဖော်ထုတ်ခဲ့ဘူးဆိုလို့ရှိရင်အိမ်ဝိုင်းတွေဖြစ်ကုန်မှာဆိုလို့ကျမတို့ရေငတ်မှာဆိုလို့ပြည်သူလူထုတွေရေမတောက်ရမှာဆိုလို့ကျမတို့ကစတာဖော်ထုတ်ပါတယ်အခုစန္ဒပြဝဲကိုခွင့်ပြုချက်နဲ့အညီပြုလုပ်နိုင်အောင်ရဲတပ်ဖွဲ့ဝင်တွေကလည်းဆောင်ရွက်ပေးပါတယ်အရင်ကတော့အခုလိုတရားဝင်စန္ဒထုတ်ဖော်မှုအတွေ့ရက်ဆောက်မြို့နယ်ရဲစခန်းမှာအကြိမ်ကြိမ်တင်ပြခဲ့ပြီးမဲ့ငင်းပယ်ခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာကိုကမောင်စုံမင်းတင်ပြသွားတာပါရှင်။ရှမ်းပြည်မြောက်ပိုင်းနံခမ်းမြို့နယ်တွင်ကမြေနေရာတချို့ကိုတရုတ်မြန်မာနယ်ခြားမှတ်တိုင်တိုင်းတိုင်ရေးကော်မတီကတရုတ်ပိုင်းမြေတွေဖြစ်သတ်မှတ်လိုက်တာကြောင့်ဒေသခံတောင်သူတွေကလက်မြေတွေဆုံးရှုံးတော့မှဆွေးနွေးနေကြပါတယ်။ RFA သတင်းတော်ကိုကျော်မျိုးထွန်းကတင်ပြထားပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းနံခမ်းမြို့နယ်တရုတ်မြန်မာနယ်စပ်အနီးမှာတရုတ်မြန်မာနယ်ခြားမှတ်တိုင်တိုင်းတိုင်ရေးကော်မတီကနံခမ်းမြို့နယ်မှာပြီးခဲ့တဲ့ဇွန်လ28ရက်မှ30ရက်အထိ4ရက်ကြာနယ်မြေတိုင်းတာခဲ့တာဖြစ်ပါတယ်။အဲ့လိုတိုင်းလာပြီးနောက်ရှေးလီမြစ်တစ်ဖက်ကမ်းရှိဂျေခွန်ကုန်းစာမန်းနောင်စတဲ့ကြေးရွာတွေကဒေသခံတောင်သူတွေပိုင်းလယ်မြေဧက130ကျော်ကိုတရုတ်နိုင်ငံပိုင်နယ်နိမိတ်အဖြစ်သတ်မှတ်ပြီးယာယီတသားမှတ်တိုင်တွေလာရောက်စိုက်ထူခဲ့ကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒီတော့ကတော့ဟိုအခုလက်ရှိပေါ့လေနေချာမှတ်တိုင်ကဒီရှေးလီမြစ်ရဲ့တရုတ်ပြည်ဘက်ကမှရှိကြဒီဘက်ကမှကျွန်တော်မြန်မာနိုင်ငံဘက်ကမှဟိုတခုမှမရှိဘူး။ဒါပေမဲ့အခုသူတို့တိုင်းနာလိုက်တဲ့အချိန်မှာတိဆွဲလိုက်တဲ့မြေပေါ်မှာဒီဘက်ကကျွန်တော်မြန်မာနိုင်ငံကမြေကဟို130ဧကာလောက်တုတ်ပြီတဲ့ဝင်သွားတယ်။အဲ့ဟာဟိုမဖြစ်တဲ့ကိစ္စဘူး။အဲကျွန်တော်ကဒါဟိုနေပြီးတော့လဲကျွန်တော်တို့စာပြင်တာရှိရဲ့နောက်ပြည်နယ်ကိုလဲကျွန်တော်လိုင်းပြီးတော့ပြင်တာရှိရဲ့။ဒီပြည်တော်စုတော်မှာလဲတင်ပြတာဆွေးတင်ပြဆွေးနွေးတာရှိရဲ့။ဒါပေမဲ့ခု60ဟိုပါဘောသူတို့တိုင်းနာရေးအတိမဒီမှာအတိမပြုတ်သေးဘူးဆိုတော့ဖြည့်ပဲထွက်လာတယ်။ပြီးခဲ့တဲ့ဇွန်လ28ရက်မှာတော့ရှမ်းပြည်နယ်ဝင်းချုပ်ဦးဆက်အောင်မြတ်နဲ့ပြည်နယ်အစိုးရအဖွဲ့ဝင်ဝင်ကြီးတွေကုန်းစာကြေးရကိုရောက်ရှိလာပြီး
Tio Pega last sight had a yay in a chamber dining go, Jan and Nubjipu Majaki Lu, Tiavare. Dame a who a chain yamabe, Tio Pine Nami Basu, Biro, Mati Chamaji Yare, a Pine Munet, Pian Biro, Titango, Tang at Tine Piana, side out. Tunaro, Jadi Yare, no Pima, Ta, Tunaro, Longwa Lemakani, a chain, a Pima, Sivare. Dame Pelu, baby, you are Dari Yaro, Tunaro, you are Pine Miri Yaro, the child who let Pedro Matena. Hello, baby. That baby dog got away. Do I have a little? Pure. Because of the line, Emma, did that kind of the regard? Mind and chose a million Nima, chose a dumb man, don't you go? No, you pay shabby, Michu Pesicaba. What do you think about အဲ့တော့ကျွန်တော်တို့ကျင်းတော့တို့လာဆိုင်တဲ့တိုင်းနေပါကျွန်တော်ပြန်လုပ်ပြတယ်အဲ့ဒါကျွန်တော်တို့ပိုးပါပိုင်နေမျိုးတော့ကျွန်တော်ဒီလိုယူဆပြီးတော့ကျွန်တော်တတ်မှတ်ပါတယ်တကယ်လို့များဘလို့မှကျွန်တော်တို့လို့ပါမှမရတော့ဘူးသူတော့ကျွန်တော်တို့ကဒီတောင်းလူလင်မန်းနဲ့မျက်ရည်ကျတာလွဲလို့ဘာမှဆက်လို့မရတော့ဘူးဟိုကမျိုးအချင်းတွေသွားနိုင်တဲ့တာပါပဲညီမနိုင်ငံနဲ့တရုတ်နိုင်ငံဟာမိုင်
ဒီနေ့တိုင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါထိုင်းမြန်မာနယ်စပ်ကင်းဒီဒုက္ခတဲ့စခန်းမှာလူဦးရေဒုက္ခတဲ့လူဦးရေစင်ကောက်ခံခဲ့တဲ့အကြောင်းမြန်မာဘာသာစာရန်ထုတ်တင်ပြထားပါတယ်ရှင်ဒေဂျူလေညရှင်ညာစေနာအစင်းညရှိဆူဆူနုပြည်ကလီတာဒီဟေမြတ်တိချေဒီပလော့ပြပပြပြပြချေပြနေတရာဒေကရလျာမတ်ပြပပြပြချေခလင်းနု ပြည်ဥစည်းပြပြကြတဲ့ဟေရန်မြတ်တိချေဖူးရင်နမလေးစုကပြပပြပြချေဖူးတဲ့ဟေဒေဂေကဝညမတ်တို့လေးစင်ညတတဲ့ကရောက်ပနကုကဘီပြလုံးမြေချေကေတပလော့ချေတရာကုနတဲ့ဟေနာကရောက်ပနကုဘီတရာကုတုနတဲ့ဟေညပြကရလီပြပပြပြချေကရှိကလောကမတီဟေဒီဖူးနအဲဒေပေကြမနီယာပေလချထားရေးနမလောဆနာခုနေနမဟာအစီစေနမအုတ်တလဲတော့မနေမြောက်လိုင်းနေ ပြယူမေတာလူအခေနမအမစီဟင်းဒီအကြဒနမအုတ်ကျေပါဒဂျိုလဲနုမြက်လီဒုခုကလောနေအောင်လာဟေမချီတဆင်နာပြိကလီဒုခုတေဟေဒပြိယူကေနုသေဒခေနောကခေပြပပြပြပြအူဘီဂေကူပြပပြပြပြအခလေလီဆုတဖောကုနတေဟေပါတေရေအူလူချပုနုပြေဟောတေဆောက်ကနာညဇီပြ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 
เอาพอตัวกระทั่วเห็นมาตัวมันเกษตรทัดที่ประมาณไล่ไปทุกสัปดาห์ทุกเช้าจะเกษตรรู้ใช่ไหมเดี๋ยวพอเสร็จเห็นมาเลี้ยงชูชีพยังมองกันนะครับนี่จะเป็นยังไงครับเราเสียเรื่องมาเห็นว่าถ้าเกิดมาแค่เด็กเนี่ยไปเสียน่าเสียที่ไปเป็นตัวหน้าถ้าเกิดเขาเล็กเกินไปที่โซโมบีคิดว่าไม่ได้ก็ยังไปเสียให้ได้ครับนะเห็นว่าเขาเป็นเจ้าหน้าปลูกไปเขาเนี่ย ขันเต็มเล็กปุ๊บก็วิ่งไปเลยมาเสียเที่ยวมีโอเคที่ก็เขียนบีปีน่ะมีอาชีพเจ้าปลอดชีพปุ๊บที่ตรีเมลิสอดเชียมาเลยฮิปยาเมียชีดก็ยังลีกเก็บชิคเก็บที่เมลิยูอักเลนเนอร์ที่มาเลยดอนเนอร์มาเก็กูไอดีพีที่เฮียนี้เขียนบีปีบีตักลาวพูนเนอร์นี่ริชลุยน่ะทีบีซีเลตเกนี่เก็กูอัปล็อกเรนนี่ตระกูลเนอร์ก็ยังเลียมัตเตอร์น่ะอามันยี่อักเลนมาเปรเบียบเจ็บผู้อุปาเดชอลล์พูนเนอร์ Ini adalah RFA yang menyentuhnya sejenis dari Marin Pisau Mavi. Mengapa awak nampak sungai yang jangan pecah pada sih?